တတော်အုပ်ကလေးအသက်ခံရတဲ့ကိစ္စနဲ့ဆက်လျ၍တတော်မင်းကြီးကအထူးစိတ်ဆိုးဒေါသထွက်ကနယ်မြေတာဝန်ရှိသူအားလုံးကိုရန်ကုန်ရုံးချုပ်သို့ဆင့်ခေါ်လိုက်တယ်။ပောက်ခေါင်းနဲ့တတော်ဌာနနယ်စည်းတောအုပ်ကြီးလည်းပါဝင်လေတယ်။အခုအသင်မိရဲ့နှစ်ယောက်ရဲ့ဒဏ်ရာနဲ့တစ်ယောက်ရဲ့အရင်ရက်ကလာအဖမ်းခံတာကနှစ်ယောက်ရဲ့ဆိုတော့သူတို့တောထဲမှာ၅ယောက်ချန်တယ်။တစ်ယောက်ကထွက်ပြေးရဲ့ဖမ်းတာတတ်တာမှာသူမပါဘူးဆိုတဲ့တယောက်ကဘာလို့လဲစောကန်အေးပါမင်းကြီးအေးဟုတ်ပြီကြည်ရတာအဓိကလူလေးယောက်ကတကယ်ကျူးလွန်တဲ့သူတွေဖြစ်မယ်တောထဲမှာအဲ့လေးယောက်ကျန်တယ်အဖွဲခေါင်းဆောင်ပိုထိန်ဆိုတဲ့သူကတတ်တာဆိုတော့အဓိကတရခန်းကသူ့ပဲမောင်မင်းတို့ဒီလူကိုမိအောင်မဖမ်းနိုင်ကြဘူးလားမဖမ်းတတ်ကြတော့ဘူးလားတုပ်အားကြီးစိတ်ဆိုးတယ်ဒီစီဝေးပွဲပြီးရင်မင်းတို့အင်အားစုလက်နက်ကိုစီထုတ်ယူဒီကောင်လေးယောက်ကိုမမိမချင်းပြန်မလာခဲနဲ့ဒါဟာသွေးအေးနေရမယ့်ကိစ္စမဟုတ်ဘူးအင်္ဂလိပ်လူမျိုးတစ်တော်မင်းကြီးကဒေါသတကြီးဖြစ်ပြောခဲ့သည်မို့နေမကိုမေပင်ရန်ကုန်မှပဲကိုတို့လာခဲ့ပြီးနောက်တနေ့မနက်ပဲကိုမြစ်ဖြားရှိတိုက်ကြီးရွာသို့ရောက်လာကြတော့နေစည်းတောအုပ်ကြီးနှစ်ယောက်အပါအဝင်လက်နက်ကင်ဆယ်ဝတ်အဖွဲ့ကပလိတ်အဖွဲ့မှ၅ဦးပူပေါင်းပါဝင်၍တော်နှင်းရန်စီစဉ်ကြပြီဖြစ်လေသည်ဒီနေ့နေ့လည်စားမပါရိတ်ခ9ရက်စာလောက်ယူခမရတို့အဖွဲ့ဒေသခံတွေနဲ့စကားပြောစီယုံဒီကောင်တွေကိုမိအောင်ဖမ်းခဲ့မမိရင်ကြောက်လေခေါင်းကျိတ်လှပြီဟုတ်တိုင်းမင်းကြီးကစီစဉ်ပေးသည့်အကြိမ်ယနေ့မနက်စောစောထမင်းထုံများနဲ့ထွက်လာခဲ့ကြသည်ထမင်းစားချိန်မတိုင်းမီမတော်မြောင်ရောက်အောင်ချစ်တတ်ကြမယ်ကဲရဲဘော်တို့ခက်သက်သက်ကလေးလောက်ကြရအောင်သူတို့ဖိတ်ခေါင်းဆောင်ဖြစ်သောပေါက်ခေါင်းနယ်စည်းတောအုပ်ကြီးကလုတ်သက်အရဝါအရအကြီးဆုံးဖြစ်သည်မကြမီဒုတိယတိုင်းမင်းကြီးဖြစ်မည်ဟုနာမည်ကြီးနေသူလည်းဖြစ်လေသည်နေ့လယ်ပိုင်းတွင်မတော်မြောင်စကန်းသို့ရောက်သွားကြပြီးခိတ္တနားနေပြီးတိုင်ပင်ကြ၏ခတ်တာကဒီကောင်တွေကတောထဲထွက်ပြေးတယ်ဆိုတော့ရက်ရွာဒေသခံတွေလည်းကြောက်လန့်ပြီးတော့တောထဲဘသူမှမသွားကြတော့ဘူးဘယ်ကနေတရင်ယူရမှန်းတော့မသိဘူးအကိုကြီးအရာရှိငယ်တော်ကပေါကောင်းနေစီတော်ကြီးကိုပြောလိုက်၏မပူပါနဲ့ကွာကြောင်ကြကြရေမငုတ်ပါဘူးဒီကောင်တွေရိတ်ခါကုံရင်ရွာနာပြန်ကတ်မှာပါဒီဒေတာမှာရွာနဲ့တူတာဆိုလို့ကရင်ရွာကြီးနဲ့တိုက်ကြီးရွာပဲရှိတာရေထွက်နဲ့တိုက်ကြီးကြကကရင်ရွာကြီးတွေနဲ့ဆိုင်ရင်ဒီကောင်တွေတိုက်ကြီးကိုပဲပြန်ကတ်ကြမှာတေကြတယ်ငါကမင်းကြီးကျင်နဲ့အောင်သာလှုပ်လိုက်တာရိတ်ခါကုံရင်ငါတို့လည်းပြန်ဆုံးကြတာပေါ့အခုညတော့ကဒက်စကန်ထိရောက်အောင်သွားမယ်ကဒက်မှာညအိမ်မယ်မြ мян စားမြ мян နာမြ мян ဆက်ထွက်ကြတာပေါ့တောအကြီးကပြန်ဖြေပြီးရနောက်ထမင်းစားနာကြပြီးခိတ္တအကြာတွင်ဆက်ထွက်ကြရညနေ6နာရီခန့်တွင်ကဒက်စကန်သို့ရောက်လေသည်မကြမီမှောင်လာလေ၏ထိုအချိန်၌ကဒက်စကန်၏မြောက်ဖက်တမိုင်ခန့်အကွာတောင်ကုန်းကြီးပေါ်မှလူတစုဖြတ်သွား၏ထိုသူတို့ကတိုက်ကြီးရွာသို့ရိတ်ခါအလုံးကစင်းလာတော့ဗိုလ်ထိန်နှင့်အဖွဲပဲဖြစ်လေသည်ဗိုလ်ထိန်တို့အဖွဲကကရက်စကန်၌လူရှိနေသည်ကိုမသိသလိုကရက်စကန်မှလည်းဗိုလ်ထိန်တို့ဖြတ်သွားကြောင်းမသိကြကြလင်းဆက်တွေ့ချိန်၌စကန်ရှိလူအလုံးတို့ကြပြီဖြစ်သည်နှွေလည်းအခါဖြစ်တော်လဲကြောက်လက်ခတ်တောင်၏အရေးမှအေးဇန်လာ၏ရှိုးကြီးတဖွဲဂျိုင်ဝမ်ကျဲကြီး၏အလဲတွင်တည်ရှိတော်ကြောင့်အေးအေးတက်ကလွမ်းချုံလျက်ရှိနေသည်ဖျားရှိခိုးမြစ်တာပေါ်ပြီးရဲ့နောက်အလင်းရောင်ပြပြကလေးမြင်ရချိန်တွင်ဦးအေးမောင်ကထုံးမြိုင်တို့အုပ်စုရှိရာသို့ထားလာသည်ကောင်းကောင်းအေးရရဲ့လားဦးကြီးထုံးမြိုင်ကပန်နိဒရာရပြုရင်နှုတ်ဆက်လိုက်သည်အင်းအမှန်ဝင်ခံရရင်တော့ခြင်တွေဖြုတ်တွေပေါ်လှတဲ့တောနယ်ကြီးထဲမှာအေးရတော့ကြိုက်အိတ်ချင်တို့ပဲပေါ့ကွာအခုတော့အတော်ကျင့်သာရလာပြီဦးအေးမောင်ကနွမ်းလှလှအပြုံးဖြစ်ပြန်ဖြေရင်ဝင်ထိုင်လိုက်သည်ဟုတ်ပေလိမ့်မည်ရိုးမကြီးနေမည်ဆိုသည်မှာတင်သားမရသေးသောလူစိမ်းများအဖို့အတော်ခက်ခဲလာလေသည်အဆုတ်လိုက်အဆုတ်လိုက်နှင့်ဖွဲနှင့်ပတ်သလိုပေါများလာသည့်ချင်းဖြုတ်မှတ်စသည်တို့မှာမိခိုးရှိရာကိုရှောင်၍မိခိုးလွတ်သောနေရာမှဝင်ကြိုက်တကြသည်ဒေသခံတို့၏အနေနှင့်မမှုတော်လဲဧည့်သည်များအတွက်မူအတော်ခံရခက်လာသည့်အကြောင်းတရားပင်ဖြစ်သည်ထို့ကြောင့်လဲတောထဲရောက်ကလေးကနေစဉ်လိုလိုပင်ဦးအေးမောင်ဤအဖွဲသားနှစ်ယောက်မှာတညာလုံးဒီပါချင်ရိုက်ဖြုတ်ရိုက်နှင့်ညကိုအချိန်ကုန်ခဲ့ရမိုးလေအကြီးမှသာအိပ်ပျော်ကြရ၍
မနက်ကိုမလို့ကြတော့ချေတော်ကြီးတဘာဝကလည်းစမ်းကျဲလာသည်မနက်မိုးလင်းအားကြီးအချိန်ရောက်လျင်မှတ်ချင်ဆသောတတဝါများကမြေတိနေရာရောက်သွားကြမှမသိအောင်ပဲပျောက်ချင်းမလားပျောက်သွားကြသေးတာဖြစ်လေသည်သူတို့အားလုံးစားတော့ပြီးချိန်တွင်လက်နက်ကိုစီကိုင်းကမနေ့ကခုတ်ထွင်ရှင်းလင်းထားသောနေရာကိုပိုက်စိတ်တိုက်ထုရိုက်ထိုးသွင်းကအုတ်လေကားကလေးနှင့်ဂူပေါဝါကိုရှာဖွေကြရာတစတစအချိန်ကုန်၍လူပန်းတီတာအဖက်တိန်၏သူတို့တွေ့ရသောအရာကထိုနေရာ၌လုံးဝမရှိသေးတရားပိတရားအနားယူကြတော့ညာနောက်ဆုံးချက်နေသူနှုံးမှာထုံးမြိုင်နဲ့ဥယျမောင်တို့နှောင်းဦးပင်ဖြစ်လေသည်ဦးကြီးဘယ်လိုသဘောရလဲကျွန်တော်တို့တခုခုမှားနေရလို့မထင်မိဘူးလားတကယ်ကိုမတွေ့တတ်တော့အောင်ပဲမထုံးမြိုင်ဒါပေမဲ့မှားတာတခုခုတော့ရှိနေပြီဆိုတာကိုလက်ခံရတော့မယ်ဥယျမောင်ကခက်အေးအေးပြန်ဖြေသည်ထို့နောက်ဆရာတင့်ပြောတာတခုကိုအမှတ်ရမိတယ်။မောင်ထုံးမြိုင်၊ "तू ကမင်းကိုပြောပြမပြဦးကြီးမသိဘူး။အခုဦးကြီးပြောပြမယ်။ကိုဆန်ပွင့်တို့အဖွဲဟာအစင်ပြေမလို့ဖြစ်ပြီးမပြေဘူးတဲ့။နောက်ဆုံးမင်းနဲ့မင်းအဖွဲကိုယုံကြည်စိတ်ချစွာလွှတ်အပ်ခဲ့တယ်တဲ့။အဲ့ဒီအခါကျမှအောင်မြင်သွားခဲ့တယ်လို့ပြောပြတယ်။အဲ့လိုပြောရင်လည်းဟုတ်တော့ဟုတ်ပါတယ်ဦးကြီး။ကြံသေးတယ်ကွ။ तू ထင်တာကမင်းဟာတာမန်လူတယောက်ကျောင်းစာအတန်းစာမတင်ဘူးတဲ့အမဲလိုက်သားကောင်ပြစ်နေတဲ့တာမန်မုတ်ဆိုးတယောက်လိုပဲသူကထင်တာတဲ့မင်းနဲ့အနေကြလာတာတော့မင်းအကြောင်းကိုပို့ပြီးသိလာရတယ်လို့ဆိုတယ်ဘာတွေသိလာရတာလဲဦးကြီးမင်းနဲ့မင်းအဖွဲကလူတွေဟာလူတာမန်တွေမထားနိုင်တဲ့စိတ်ဓာတ်မျိုးကိုအံ့ဩစရာကောင်းအောင်မွေးမြူထားနိုင်သူတွေဖြစ်တယ်လို့ဆိုတယ်မင်းတွေးပုံစဉ်းစားပုံတွေဟာတာမန်ကျေးလက်တော်သားတယောက်ထက်ပိုတယ်တဲ့တကယ်ဆိုသူတို့စီကမတော်မတရားတာယူခြင်းရဲ့မင်းတို့အဖွဲအတွက်အလွယ်လေးပဲတဲ့ဒါပေမဲ့မင်းဟာလူကောင်းတယောက်မှန်တိသွားလို့မင်းကိုအမှန်တိုင်းပဲပြောခဲ့တာဖြစ်တယ်လို့သူကပြောသေးတယ်ကွထုံးမြိုင်ကဘာမှပြန်မပြောဖြစ်ပဲငြိမ်သက်စွာနားထောင်နေရင်ကလက်တစ်ဖက်မှတူရင်းနဲ့မြေကိုထိုးဆွနေလိုက်တယ်ဦးကြီးဟာစင်းရဲသူတယောက်မဟုတ်ပါဘူးလို့ပြောရင်ရတယ်ဒါပေမဲ့ဆရာတင်းတို့ကတာမန်တွေမဟုတ်ဘူးဦးကြီးတို့ထက်အစာပေါင်းများစွာကြွယ်ဝတဲ့ကျေးရည်တက်တွေဖြစ်တယ်။တော်ရဲလာတာတော့ငွေသားအပေါအရှမ်း၄၅တောင်မကတယ်လာတဲ့သူတွေကွ။သူချီးကျူးတာကအဲ့ဒီအချက်ပဲ။မင်းတို့အဖွဲဟာသူ့မှာဘာတွေပါတယ်ဘလို့တွေထားတယ်ဆိုတာကအစဘာကောမှစိတ်ဝင်စားဘူးတဲ့။သူရသွားတဲ့ပစ္စည်းရဲ့တန်ဖိုးကိုလည်းမင်းတို့စိတ်ဝင်စားကြဘူးတဲ့။အများကြီးပါပဲကွာ။သူပြောတာတွေကထားပါတော့အခုလေမင်းကိုယုံကြည်စွာအနံ့ရတော့မယ်မောင်ထွန်းမြိုင်။ဦးကြီးနေရာမှာမင်းဆိုရဲဘာလို့မလဲဆိုတာတွေးပြီးဖြည်းဖြည်းသာပြောပြီးတော့ဦးရင်မောင်ကစကားကိုညီကုံချုပ်လိုက်တယ်။ထုံးမြိုင်လည်းချက်ချင်းဘာမှပြန်မဖြစ်မိ။နေအောင်သားတိုင်မြင်ထားသည့်အလားနားနေရာတို့ပြန်လျှောက်လာခဲ့ကြသည်။ခက်ချက်တစ်ပြုတ်နားပြီးရင်နေလစာစားကြတာပေါ့ဦးကြီးစားပြီးမှဆက်ပြောကြတာပေါ့အခုတော့စားတော့ပြီးရင်ဦးကြီးတို့ပါသမျှစာရွက်တွေကိုကျွန်တော်ခဏကြည့်ပြရစေ။ရှိရှိသမျှစာရွက်မှတ်တမ်းအကုန်လုံးကိုပြောတာပါ။ကြည့်ပါမောင်ထွန်းမြိုင်အရာရာမင်းစီစဲမှာစာရွက်စာတမ်းမှတ်တမ်းရှိသမျှအကုန်မင်းကိုပေးထားမယ်လို့တို့လို့သာထောက်ကြည့်ပြီးတော့ဦးရင်မောင်ကပြန်ပြောလိုက်သည်မြာကြီးဖုတ်ထားသောငပိဖုတ်မှအနံ့မွှေးတလာသည်ထိုငပိကရိုးရိုးငပိမဟုတ်ငရုတ်သေးစိမ်းများကိုငပိတဲ့ထိုးထက်ထားကရောရွေဖုတ်လိုက်ခြင်းဖြစ်သည်ငပိနံ့နဲ့ငရုတ်သေးစိမ်းမိတဲ့နံ့ကမွှေးတလာသည်ထိုငပိလုံးထိုငပိလုံးလက်သီးဆုပ်ခန့်ကိုထက်ချန်းခွဲကအတွင်းသားကိုမီးအေးအေးမှထက်ကင်ထားလိုက်သည်မနက်စောစောကသူ့လောက်လေးစားမိထားသောချိုးကင်မှရင်ပုံတစ်ခုကိုအသားလွှာကဝဆင်ရုပ်ဆောင်တဲ့ထည့်လိုက်ပြီးဝရင်သားချက်ပွေဖြစ်ထောင်၏ခဏနှင့်ညက်သွားပေသည်ဈေးပြွန်သည့်၃လေးလုံးထည့်ကထောင်းလိုက်၏ထို့နောက်ငပိဖုံနှင့်ငရုတ်သီးကိုထည့်ထောင်းသည်အလုံးမွေးကြံ၍ချင်းငံဆက်အရသာရှိသောငပိတောင်ပြည်လေသည်စုပုတ်ကလေးခက်ဆွေတော်ဘူးပရက်စာတို့ကိုယောဂါဟင်းချုံချက်သည်မနေ့ကရသောမြောက်သားစီပြန်ဟင်းနှင့်ထမင်းပွဲကိုပြင်လိုက်သည်တော်ရင်ထမင်းပကံများကဝစစ်ချမ်းများသာဖြစ်၏စားပြီးရေစေးကမီးတင်ထား၍ဝစစ်ချမ်းမှမဲပြောင်နေသည်ဝါနှံတင်သောထမင်းကွက်တွင်သူတို့အားလုံးနေလင်စာကိုအားပါတရစားတောက်ကြလေသည်မြာကြီးလက်ရကတော့ကွာအိမ်ကအဖွားကြီးတော်မေ့ရောပဲကရင်တကြီးကမှတ်ချက်ချလိုက်သည်အားလုံးရီမောတတ်များတောတခွင်ဖုံးလှမ်းသွားလေသည်နေလင်စားစားပြီးနောက်စာရွက်စာတမ်းများထည့်ထားသောအဝတ်အိတ်ကလေးကိုဦးရင်မောင်ကပေးသည်
ားလုံးအကုန်ထည့်ထားတာမောင်ထုံးမြိုင်ဦးကြီးအဖိုးရဲ့လက်ရည်နဲ့စာတချို့လည်းပါတယ်အများစုကတော့ဦးကြီးရဲ့အဖေလက်ရည်တွေပဲပင်ဆိုတောက်နေရင်ဦးကြီးရေးထားတာတွေလို့မှတ်ထားပါဦးမောင်ကထုံးမြိုင်ကိုရှင်းပြနေတယ်ကျွန်တော်မဖတ်ပါဘူးဦးကြီးတို့တွေကတယောက်ကိုကျွန်တော်ခဏပေးထားပါလားသူဖတ်တာကပုံမြင်မယ်ထင်တယ်ကျွန်တော်နားထောင်မယ်ဟုတ်ထုံးမြိုင်ကပြောလိုက်ရာဦးမောင်ကသဘောတူသည်မောင်တင်ဝင်းဒီလိုလာခဲ့မင်းမောင်ထုံးမြိုင်တို့နဲ့ခဏအလုပ်များလိုက်အောင်ဟုတ်သူ့လူကိုခေါ်လိုက်လေသည်ဦးကြီးဦးအေးမောင်ရေးထားတဲ့စာရည်အကုန်လုံးကိုပထမဆုံးရွေးထုတ်ပေးဦးတင်ဝင်းကိုတင်ဝင်းကစာရွက်တစ်ရွက်ကိုရွေးထုတ်လိုက်သည်အခုစာရွက်တွေကဦးကြီးဦးအေးမောင်ရေးထားတဲ့စာရွက်တွေကြီးပဲပေါ့ဟုတ်လားဟုတ်တယ်မောင်ထုံးမြိုင်ဒါအားလုံးဦးကြီးလက်ယူတွေကြီးပဲအချို့ကိုကိုတင်ဝင်းကဖတ်ပြသည်အချို့စာရွက်ကိုဦးမောင်ကရှင်းပြသည်လှုပ်ဆောင်ခဲ့တဲ့အတိုင်းပင်ဖြည့်၏အမှားအယွင်းမရှိထောက်ဆရာမရှိတို့ဖြင့်မြေပုံကျန်းချက်ကလေးစီတို့အလှဲ့ကျသွားလေသည်ဒီမှာတက်ထားတဲ့အရှိနောက်တောင်မြောက်ကဦးကြီးအဖေပြောတဲ့အတိုင်းဦးကြီးကရေးထားတာပေါ့ဟုတ်တယ်မောင်ထုံးမြိုင်သူပြောတဲ့အတိုင်းရေးပြီးသူ့ကိုပြန်ဖက်ပြပြောပြထားတော့သူကအမှန်ပဲလို့ပြောတယ်ဦးကြီးရဲ့အဖိုးကိုဦးကြီးကမှီလိုက်သေးတယ်ပေါ့မှီတော့မှီတယ်ဦးကြီးအဖိုးဆုံးတော့ဦးကြီးက9နှစ်8နှစ်သားထားမပို့တော့ဘာမှမမေ့ရရမမက်မိဖို့ဖြစ်နေတယ်။သူကလည်းသူ့သားဦးကြီးအဖေကိုပဲအဓိကချားပြောတာပေါ့။ပေရွက်ပေါ်မှာကညစ်နဲ့ရေးထားတဲ့အဖိုးရဲ့ပေစာရွက်ကလေးတွေကလည်း၄-၅ရွက်ရှိတယ်။နှစ်တည်းကြတော့အဲ့ဒီပေရွက်တွေကနည်းနည်းဆွေးမြေ့လာသလိုပဲဖတ်လို့တော့ရပါသေးတယ်။ထုံးမြိုင်ကဦးအေးမောင်အဖေရေးသားထားသည့်ဆိုသောစာရွက်များကိုတည်တည်ချာချာတရွက်ချင်းကြည့်ရှုစစ်ဆေးသည်။ထုံးမြိုင်ရဲ့စိတ်ထဲတွင်မတင်မကျဖြစ်နေသောအရာတစ်ခုရှိ၏ထိုအရာကအချာမဟုတ်အရက်မျက်နှာအမှတ်လွဲနေသည်ဟုသူထင်နေခြင်းဖြစ်သည်သူထင်နေသလိုတသက်ပြရန်လည်းမတွေ့သည်အချာမျက်နှာတစ်ဖက်သို့သွားကြည့်လျင်လည်းရနိုင်၏ထို့သောတောင်တလုံးကိုအောက်ခြေမှဝိုက်၍အချာတစ်ဖက်သို့သွားရန်ဆိုသည်မှာနေတဝက်နှင့်မလုံလောက်မှန်တူသည်သည်သွားရောက်ကြည့်ရှုပြီးပြန်လာရန်ဆိုသည်မှာတရက်အတွင်းအသွားအပြန်စားသည့်နားချိန်များနှင့်သာကုန်သွားနိုင်သည်ဖြစ်၏ထို့ကြောင့်တေချာမှုရှိနိုင်မရှိနိုင်အထောက်အထားရှာနေခြင်းဖြစ်သည်အကယ်၍တေချာပါကစကန်းချနေရာကိုအပြီးရွှေပြောင်းရသည်မှာမခက်ခဲလာခြင်းသွားလိုက်ပြန်လိုက်လုပ်ရသည်ထက်ပိုကောင်းလေသည်အချိန်တော်ကုန်သွားပြီဖြစ်၏ယခုအထိအထောက်အထားတစုံတရာမှမတွေ့ဦးအမောင်၏မှတ်တမ်းမှတ်ရများကအမှားအယွင်းမရှိမတွေ့ရသူ့အဖေပြောသည်ကိုအတိအကျရေးထားသည်ဟုဆိုရဦးအမောင်၏အဖိုးဖြစ်သူမှတ်တမ်းများဟုဆိုသောတပေခန့်ပြည်စာရွက်များသာရှိတော်သည်ဘရင်နေပြီးတော့မှလာသောဘရင်သမားတော်ကြီး၏လက်ဆွဲဖြစ်၍လက်ရည်လက်သားကကျားနာတည်တတ်ထားသောအကြံဖြစ်မြင်ရသည်ထုံးမြိုင်လည်းမနာရသည်ထို့ကြောင့်ကိုတင်ဝင်း၏ခေတ္တတစ်ဖြုတ်ခါဆက်ကြအောင်ဆိုထိုင်နေရတာကြပြီနောက်မှဆက်ကြတာပေါ့ဟုတ်ပြောပြရင်တော့ထုံးမြိုင်ကတဖက်ရက်တဲအတွဲပက်လက်လှမ်းချလိုက်တယ်သူလုံးဝစဉ်းစားမရတော့ကြအဖိုးဖြစ်သူဤပေစာမှတ်တမ်းများမှာမန်းရွှေပြည်ကိုလွမ်းကြောင်းတန်းတာကြောင်းမှတ်တမ်းများကပြားများမြစ်တာစာလိုလိုဘာလိုလိုရေးထားခြင်းများသာဖြစ်ကြောင်းဦးမောင်ကပြောပြထားဖို့ဒီကိုထုံးမြိုင်တွေးနေမိ၏ထိုပိစာများတဲ့တွင်ယတနာမြောက်နှက်ထားသည့်ကိစ္စနှင့်ပတ်သက်၍တစိုးတစိမျှမပါကြောင်းပြောပြထားသည်မို့ထုံးမြိုင်လက်ရှိရမလို့ဖြစ်နေလေသည်စိတ်ပြက်လက်ပြက်နှင့်ပင်ဘေးနှချထားသောပိစာတစ်ချက်ကိုကောက်ယူကပက်လက်လန်လျက်ပင်ဖတ်ရှုလိုက်သည်တစင်ပန်းတို့နွမ်းတော့မီအမေတော်ဖျားလဲပန်လာပြီဌာနေပြည်ကဗဟိုစီကိုလွမ်းလှသည်ဟုအစချီသောကာယံနပေပါစာမျိုးကိုလဝါးတစ်ခုစာမရှိတရှိတွင်အပြစ်ရေးထားသည်စာပိုက်ဆုံးသွားသည့်အထိယတနာကိစ္စများမပါစိတ်ပြက်လက်ပြက်နှင့်ပြန်ချထားလိုက်သည်မျက်စိကိုမေးထားပြီးအမျိုးမျိုးစဉ်းစားကြည့်သည်အဖြေမရအိတ်တာပဲကောင်းတယ်ဟုသူ့ဟာသူတွေကအိတ်ပြော်ဖို့စူးစမ်းကြည့်သည်မရရင်ထဲကမတင်ကြဖြစ်နေသည်ကိုဖြေရှင်းမရနိုင်ရင်အိပ်ပျော်မြည်မထင်ဟုတွေးကနောက်စာရွက်တွေကိုကောက်ယူလိုက်မိပြန်သည်တောင်ကျေတောအုပ်ကရွှေပုတ်တို့ဤကြသည်မုနိမြတ်စွာမှာလူယဟန်းများစွာစီကြတော်မည်ဝေးသည်ဟာခေါင်ပြားကထုံးမြိုင်ဆက်မဖတ်တော့ဘာရီရေးထားသည်ကိုပင်သူမသိသူရှာနေသည်ကယတနာအရက်လေးမျက်နှာအတီးပြူရန်ဖြစ်သည်မို့စိတ်ပြက်လက်ပြက်ဖြစ်ကပြန်ချထားလိုက်တော်သည်ထုံးမြိုင်အတော်ကိုစိတ်တက်ကြနေ၏သူကိစ္စမဟုတ်တော့ညာသူရင်တွေကခန်းစားကြအမှန်ကဦးအမောင်တို့ကိုရရှိခြင်းပါသည်ထို့ကြောင့်
အတော်မခံချိမခံတာခံစားနေရခြင်းဖြစ်လေသည်ဝေးမောင်နဲ့သူတို့ဘက်ကိုတဝင်းတယ်လဲသူတို့နေရသူတို့ပြန်သွားကြပြီးအိပ်ပျော်နေတော့ပြီဟုထင်ရ၏ထုံးဆောင်အတိုင်းထုံးမြအိမ်မရတနုံတို့ဖြစ်နေ၏ထပ်စင်စားစရာလည်းကုန်ပြီလက်လက်နဲ့ဆက်ကက်ကိုအပေါချင်းဆောက်အောင်လဲတဝင်းတို့ဖြစ်ထိုးဆွားခဲ့ပြီအကယ်၍ဘာမှမတွေ့ပါကအရှိဘက်မျက်နှာစာတို့သွားကြည့်ခြင်းလေးလာခြင်းတည်းသာနောက်ဆုံးအားထုတ်ခြင်းဖြစ်မည်ဟုသူတွေးနေလေသည်လူလိုက်လှိမ့်လိုက်ဖြင့်အလကားနေရင်နောက်တစ်ရက်ကြည့်အောင်မည်ဟုအတွေးဝင်ကပေရွက်တစ်ခုကိုကာယူလိုက်သည်တနေ့တစ်ပြန်ပြီအုပ်လေကအစဉ်ကစုံမွေခင်းကလေးမှာရွှေနီလာအဆက်တို့ကြာရောက်ခြင်းအမတော်ဖျားဝိပြုပြီးထွက်လာခြင်းဖြစ်တော်သည်အော်လေကားကလေးတော့ပါလာ၏ကျန်နာကသူဆက်မဖတ်တော့ကြအော်လေကားကိုတိ၏စုံမွေးကိုတိ၏တနေ့တစ်ပြန်ပြီဆို၍မိုးလင်းစားဖြစ်သည်ဟုသူတွေး၏ရွှေညီလာအဆက်တို့ဆိုသည်ကဘာမှမသိတိလည်းအကြောင်းမထူလားဟုမှတ်ထားလိုက်ပြီးရနောက်ဆော်ရွက်လည်းဖတ်เสียမှရှိတော့၍လုံးဝအိပ်ပျော်သွားလေတော့သည်ဒေါ်ရဲရင်ဖြစ်သလိုအိတ်ခဲ့သောဗိုလ်ထိန်တို့လူစုမှာနနက်အာယုံတက်ချိန်တွင်ရွာချေတို့ကတ်လာကြ၏အချို့အိမ်များနိုးနေကြပြီဖြစ်တယ်။ဆန်တိုင်းမင်းကကြော်ခအိမ်ကိုသွား။ငါကကုံစုံဆိုင်ကိုသွားမယ်။ပြီးရင်ပတ်စိုးချုံပြီးချက်ချင်းပြန်ထွက်။ဆော့ဆော့ကဘိုးထိန်တို့ဆောင်းတဲ့နေရာမှာပြန်ဆောင်ကြမယ်။ဟုတ်။အိုကြီးကတာဝန်ခွဲဝေကကို့လန်ကိုဆက်လျှောက်သွားကြတယ်။ကိုကြော်ခမနိုးသေးဘူးဗျ။ဆန်တိုင်းကနှစ်ခါသုံးခါအော်မှအထဲမှအတန်ကြားရတယ်။မုံပလင်းသေးဘူးကဘာတူလဲ။ဘာကိစ္စလဲ။ကျွန်တော်ပါဗျ။အရှိလှစင်ကရွှေပေါ်ကုန်းသားပါ။အခုခကြီးကစတော့မှာမလို့ခမားစီကဟာလေးတွေကိုလာဆွဲတာလောက်ပါအောင်ဗျတဲခက်တဲ့ကောင်တွေကွာဟုတ်ပြောကကိုကျော်ခအိယာမထားလိုက်သည်အရက်စီသုံးပိုင်းဝယ်ခဲ့ဤမင်းကဘသူအဖွဲနဲ့လိုက်မှာမို့လဲစံတိုင်းကဘာမှပြန်မဖြစ်ပတ်စံပေးကအမြန်ပြန်ထွက်လာသည်သူကျော်ခိုင်းသွားသည်နဲ့ကိုကျော်ခကသူ့သားအကြီးလေးကိုမယောင်မလဲနောက်ကလိုက်ကြည့်ခိုင်းလိုက်သည်ကိုစံတိုင်းတယောက်မသိကြထို့အချိန်မှာပဲဒေါ်ဘုမပြုတ်ဒေါ်ဘုမဘသူလဲဟဲ့ငါအဲ့ရကတော့အခုမှထတာကိုကျွန်တော်အရှိလှစင်ကပါအကြီးရဲ့အခုမနဲ့စောစောထလိုက်ရမှာမို့ရိတ်ခါလေးလာဝဲတာပါဟဲ့အရှိလှစင်ကမနေ့ကပဲအများကြီးဝဲသွားတာမဟုတ်လားဟုတ်တယ်အကြီးကျွန်တော်ကအခုမနဲ့မှလိုက်ရမှာမို့ပါစံစီငပိစားလေးပါလေးပါပဲဘလောက်ယူမှလဲဟဲ့စံတခွဲစီနဲ့ငပိကတပိတ်တာစီနနွဲစားအနေအပါစီမကြီးမဲ့ကျက်တော်မှာထည့်ပေးပါအကောင်ဘလောက်ပို့လဲ900ဘလောက်ပေါ့အကြီးဟဲ့ညလာကြည်လားနေ့တယောက်ထဲနိုင်ပါမလားဂုံးစင်းမှာလှက်ရထားတယ်အကြီးကျွန်တော်အိတ်နှလုံးနဲ့ထမ်းသွားမှာအုပ်ကြီးကစိတ်မရွှေစားနဲ့ဆောင်နေသည်ဒေါ်ဘူးမစကားများချက်ကလည်းသူစိတ်တူစရာပင်ဖြစ်လေသည်ရော့ဒီမှာနှစ်အိတ်လာယူအိတ်ဖိုးတမက်စီပေးခဲ့စုံစီနှဖာအကုန်ပါတယ်မိချစ်ဆက်လက်စိတ်ရွက်ကြီးတွေလည်းပါတယ်ဟဲ့ဒေါ်ဘူးမကအိတ်ကြီးနှစ်ခုကိုပြရင်ပြောလိုက်သည်အုပ်ကြီးကမြ мян ဆန်ဆန်တဘိုးမှာချီသည်ပစာကိုလက်ထက်ထည့်ပေးပြီးရနောက်အမြန်ထွက်သွားလေသည်ဒေါ်ဘူးမစဉ်းစားနေလေ၏လူတယောက်တစ်ချက်ဖို့တစ်ဆက်ဖို့ဝယ်လျင်ပင်အတော်များနေသည်ခင်မှာ900ဖို့ဆိုသည်မှာသူတစ်ခါမှမရောင်းရဘူးသောတန်ဖို့ဖြစ်သည်တစ်နေ့လုံးပင်900ဖို့ပြည့်အောင်ရောင်းရဖို့မလွယ်လှကြထို့အပြင်ဝယ်သူကလည်းအလောတကြီးဖြစ်နေပုံပေါ်၏ပစ္စည်းကိုပင်စင်မသွားကြလိုရာရသွားပြီဖြစ်သောစံတိုင်းနှင့်အုပ်ကြီးကရွာပြင်သို့ခတ်တုတ်တုတ်ခရီးနှင်တော်သည်မိုးလင်းစမှုလူသူလေးပါမစုံလင်လာသေးခြင်းဖြစ်သောကြောင့်သူတို့ကံကောင်းသွားကြသည်ဆူရဲတို့ပြန်ရောက်သွားကြပြီသောအခါလေဦးသာအမြန်ခွဲဝေတဲကလူသွားရလမ်းကိုရှောင်၍တောတွင်တို့ဝင်သွားကြလေသည်သူတို့မသိသောအချက်မှာကိုကျော်ခ ాయి တားလူလေးကနောက်ကလိုက်လာရင်သူတို့လေဦးဆူရဲနေရာကိုရောက်၍အကုန်မြင်တွေ့သွားခြင်းဖြစ်လေသည်လူငယ်လေးကအိမ်သို့အမြန်ပြန်ပြေးလာသည်ကိုကျော်ခကိုအမောတကောပြောပြလေ၏ဟိုလူကြီးကအရှိကြာဒီကုန်းကိုတက်သွားတာနောက်တစ်ယောက်ကလည်းအထမ်းနဲ့တက်လာတယ်ကျွန်တော်နောက်ကလိုက်ကြည့်တော့သူတို့ကလေးရောက်ပြအရှိဘက်ကိုသွားတာမဟုတ်ဘူးလားမဟုတ်ဘူးအဖေအနောက်ကုန်းရုံးကနေအပေါ်ဆက်တက်သွားတာကိုတွေ့ရတယ်လေးရောက်ပြဟိုလူတွေကမသေးကွဲမှုတည်တည်ချာချာတော့မမြင်လိုက်ရဘူးဟုရှင်းပြလိုက်သည်ကိုကျော်ခကအရက်ဆိုင်ဖွင့်ထားရသောကြောင့်လူအများနှင့်တင့်နေရောအောင်ပေါင်းသိရသလိုသူစီတို့လဲဗိုလ်ထိုင်တဲ့အပေါင်းပါများအကြောင်းတည်င်းရပါကပြန်ပြောပြတည်င်းပို့ရန်တကြီးမှတဆင့်သဆိုင်ရာကမှားစားထားခြင်းရှိသည်မကြမီရွာထဲတွင်သတင်းကြီးနေ၏ဒေါ်ဘူးမအတန်တဆာသာကြောင့်တွေ့ရလုံးတိသွားခြင်းဖြစ်သည်မောင်မင်းကြီးသားကြမ်းမှချမ်းသာပါစေမနေ့စောစော900ဘူးတောင်ဝယ်သွားတယ်ဟဲ့ဈေးလည်းမစစ်ဘူးငါလည်းတတထိုးထိုးလေးထည့်ပေးလိုက်တယ်ဘာတွေကိုဘယ်သူကဝယ်သွားတာတော့အကြီးရဲ့
မသိပါဘူးဟဲ့အရှိလှစင်ကိုသွားမှာမဟုတ်အရေးကြီးလို့တဲ့စံစီစားနှစ်နှွင်စိတ်လိုက်စားတာတွေပေါ့လဲကိုရွာအရှိကုံစင်းသားမှာရက်ထားခဲ့တယ်တဲ့ဟင်အရေးလူကဝယ်ပြီးတော့အနောက်ဘက်ကိုထွက်သွားတာတော့ဟုတ်လားသူ့ဟာသူဘဲသွားသွားငါကတော့ရောင်းရလို့ပြောတာပဲသိတယ်ဟဲ့စသဖြင့်ရွာရဲစုညံနေလေသည်မကြမီကိုကျော်ခထံမှတရင်စကားနှင့်ဒေါ်ဘူးမ၏တရင်တို့ပုံဖော်လိုက်သောအခါလူလေးယောက်မှနှစ်ယောက်ကအရှိတဲ့ဂျာလီကောင်ကစောင့်နေတယ်။ရွာထဲလာတဲ့နှစ်ယောက်နဲ့ပေါင်းပြီးအနောက်ကုန်းရိုးပေါ်တက်သွားတယ်ဆိုတော့ဒါဟာကရင်ရွာကလူတွေမဖြစ်နိုင်ဘူး။ကရင်ရွာကလူတွေလာရင်အ ਨੇ ဆုံးတောက်စားပြီးမှပြန်သွားကြတာများတယ်။အခုဟာကခိုးချောင်ခိုးဝဲနဲ့ဆိုတော့မဟုတ်မှလွဲရောဘူထိန်တို့လူစုလာမသိဘူး။စသဖြင့်တယောက်တစ်ပေါက်ပြောနေကြလေသည်။ထိုနေ့နေ့လယ်ပိုင်းတွင်အလူခံရသောကရင်ရွာမှတကြီးနှင့်ရွာသားတို့ဈေးဝယ်လာရင်ရောက်လာကြသည်။ရွာလူကြီးကိုသူတို့အလူခံရသည့်အကြောင်းတရင်ပို့သည်လူပုံပန်းတရံနှင့်တကွအရေးအတွက်ကိုပြောပြကြရာဘိုထိန်တို့လူစုဖြစ်ကြောင်းသက်ဆိုင်ရာမှပုံဖော်နိုင်လေသည်ထို့နောက်တာဝန်ရှိသူတို့၏စီစဉ်မှုနှင့်ကရက်စကန်ရှိတောအုပ်ကြီးနှင့်အဖွဲ့ကိုတရင်ပို့ရန်စက်သားနှောင်းဦးနှင့်လက်နက်ကင်နှောင်းဦးကိုစီစဉ်ဆေးလွှတ်လိုက်ရာနေ့လယ်စာစားပြီးချိန်တွင်ရိတ်ခါအချိုယူကအပြင်းချီတက်သွားကြလေသည်